စကိုက်တင်ကြရင်မှကြိုဆိုပါရရှင်ဒီချဲကတော့တတိယရင်းကိုတင်ကြပေးနေတယ်ဒီချဲတင်လာပါဒီချဲတို့ဒီနေ့မှတင်ချပါတာရဲလေးကိုအတူတူလေ့လာကြမယ်အခန်းကဒီချဲတို့အခန်း9ရောက်ပါပြီအခန်း9ရဲ့အမြောက်ဆိုင်ရာစီးမြင်းများဆိုတဲ့သင်ခန်းစာရဲ့နောက်မှာလေ့ကျင့်ခန်းလေးတွေရှိရနော်ဒီလေ့ကျင့်ခန်းလေးတွေကိုအတူတူလေ့ကျင့်ကြည့်ရအောင်ကိန်းခွဲ၍တွက်ပါတဲ့ဒီမှာဒီချဲကာကြီးခါခွေခါငယ်ဆိုပြီးတော့သုံးပုတ်ပေးထားတယ်ကာကြီးက6အမြောက်8ကိုတွက်မယ်ခါကွေးက15အမြောက်၄ကိုတွက်မယ်ခါငယ်က5အမြောက်7ကိုတွက်မယ်အဲ့တော့ဒီချဲကနေပြီးတော့ဒီသုံးပုတ်ထဲမှာတသမမီတို့နဲ့အရင်ဆုံးအတူတူကာကြီးကိုတွက်ကြည့်ရအောင်မိကွန်းလေးပြန်ကူးမယ်ကာကြီးက6အမြောက်8ကဒီနေရာမှာဒီချဲတို့6အမြောက်8မှာတီကိန်းလေးကဘယ်သူလဲ6မြောက်ကိန်းက8အဲ့တော့ဒီချဲတို့ကိန်းခွဲပြီးတွက်ပါဆိုတဲ့အတွက်တီကိန်းကိုခွဲပြီးတွက်ချင်လဲရတယ်မြောက်ကိန်းကိုခွဲပြီးတွက်ချင်လဲရတယ်ဒီနေရာမှာတော့ဒီချဲကနောက်ကိန်းဖြစ်တဲ့မြောက်ကိန်းလေးကိုခွဲပြီးတွက်မယ်เนาะဒါဆိုရင်6မြောက်8မှာမြောက်ကိန်းကဘယ်သူဖြစ်မလဲ8ဟုတ်ပြီအဲ့ဆိုတော့ဒီချဲတို့ကမြောက်ကိန်းကိုခွဲပြီးတွက်မယ်6ကိုမခွဲဘူးဆိုတော့6ကတော့6ပဲအဲ့ဒီ6ကလေးကဒီချဲတို့8ကိုခွဲထားတဲ့ကိန်းနှလုံးလုံးကိုဝင်မြောက်မှာเนาะအဲ့တော့ဒီချဲက8ကိုဘာနဲ့ဘာနဲ့ခွဲလိုက်လဲဆိုတော့4နဲ့4နဲ့ခွဲလိုက်တယ်8ကိုကြိုက်တယ်လို့ခွဲလို့ရတယ်เนาะ3နဲ့5နဲ့ခွဲချင်လဲရတယ်2နဲ့6နဲ့ခွဲကျင်လဲရတယ်ဒီချဲကတော့8ကို4နဲ့4နဲ့ခွဲလိုက်တယ်ဒါဆိုရင်ဒီချဲတို့မြှောက်လို့ရပါပြီ6လေးလီအဖြေကလည်း24အောက်က6လေးလီအဖြေကလည်း24ပြီးရင်ဒီချဲတို့စုစုပေါင်းကိုပေါင်းလိုက်မယ်ဆိုရင်24နဲ့24နဲ့ပေါင်းတော့48ဆိုတော့68လီရဲ့အဖြေက48ပါဟုတ်ပြီနော်ဒါဆိုကာကြီးကဒီချဲ6မြောက်8မှာမြှောက်ကိန်းကိုခွဲပြီးတွက်တဲ့ပုံစံပါသတော်မီတော့ဒီချက်ကိုတီကိန်းကိုခွဲပြီးတော့တွက်တဲ့ပုံစံနဲ့တွက်ပေးရမယ်နော်တီကိန်းကိုဆိုရင်သတော်မီတို့က6ကလေးကိုခွဲမယ်ခေကာကြီးပြီးတော့ဒီချက်ကိုခါခွေးကိုဆက်ကြည့်ရအောင်ခါခွေးမိကွန်းလေးက15အမြောက်4တဲ့ခေ15အမြောက်4မှာတီကိန်းနဲ့မြောက်ကိန်းလေးကိုခွဲပေးပါအောင်ဟုတ်တယ်15ကတီကိန်းလေးကမြောက်ကိန်းเนาะဒီနေရာမှာတသမမီတို့ဒီချေပြောပြမှာကကိန်းနေမှာဒီချေတို့တီကိန်းနဲ့မြောက်ကိန်းမှာကြီးတဲ့ကိန်းကိုခွဲလို့ရှိရင်တွက်ကြတာပိုလွဲပါတယ်ဒါဆိုတော့ဒီချေတို့ကဒီမှာတီကိန်းကပိုကြီးအောင်မို့လို့တီကိန်းလေးကိုခွဲလိုက်မယ်เนาะအဲဆိုရင်လေးကတော့လေးပဲเนาะလေးနဲ့အကုန်လုံးဒီချေတို့15ကိုခွဲလိုက်တဲ့ကိန်းနှလုံးလုံးနဲ့ဝင်မြောက်မယ်15ကိုဒီချေကကြိုက်တဲ့လောက်ခွဲလို့ရတယ်အဲ့တော့1နဲ့14နဲ့ပဲခွဲကြင်လား9နဲ့10နဲ့ခွဲမလား9နဲ့8နဲ့ခွဲမလား15ဖြစ်ရတယ်ကြိုက်တယ်လို့ခွဲလို့ရပါတယ်ဒီချဲကတော့အမြောက်လွယ်တဲ့နေရာဖြစ်တဲ့9နဲ့10နဲ့ပဲခွဲလိုက်ပါတယ်အဲဆိုရင်မြောက်လို့ရပြီ9လေးလီ20 10လေးလီ40စုစုပေါင်းကတော့60အဖြေလေးကတော့15လေးလီအဖြေက60ဖြစ်ပါတယ်ဒါဆိုရင်တသမမီတို့ကဒီချက်ကိုခန်းငယ်လေးကိုကြိုးစားပြီးတော့တွက်ကြည့်ပေးပါအောင်နော်။ Okay, next slide ကိုကြည့်ရအောင်။ကွက်လက်ဖြည့်ပါတဲ့။ Okay, ဘာတွေကိုကွက်လက်ဖြည့်ရမလဲ။မမိသေးလားဒီချက်တို့ဒီပုံစံလေးကို။ကိုးဆိုတာကဘာကိန်းလဲ။တီကိန်း၁နဲ့၃လေး၅ဆိုတဲ့အနက်ရောင်လေးတွေနဲ့ကိန်းကဘာကိန်းနေဖြစ်မလဲ။မြောက်ကိန်းဟုတ်ပြီ။ဒါဆိုရင်တီကိန်းလေးကိုးကနေပြီးတော့မြောက်ကိန်းလေး၁နဲ့၃လေး၅ကိုဝင်မြောက်သွားမယ်နော်။ကွက်လက်ဖြည့်ပါလို့ပြောတဲ့အတွက်ဒီချက်ကနေပြီးတော့ဒီမှာသတော်မမီတို့ကိုတက်လီ9ရဲ့ကို3လီ29ရဲ့အဖြည့်ကိုပေးထားတယ်သတော်မမီတို့ကဒီချက်ကိုဒီမှာဈာထဲမှာလိုအပ်တဲ့အဖြည့်လေးတွေဖြည့်ကြည့်ပေးပါဦးကိုတက်လီ9ဆိုရင်ဒီချက်တို့9နှစ်လီကိုတည်ခြင်းဘာလုပ်မလဲဟုတ်တယ်တီကိန်းလေးဖြစ်တဲ့9ကိုပေါင်းပေးမယ်အဲ့ဒါဆိုရင်အဖြည့်ဘယ်လောက်ရသွားမလဲ9နှစ်လီ18ဟုတ်ပြီကို3လီ39တည်ရဆိုရင်ကို4လီကိုတည်ခြင်းဘာဆက်လုပ်မလဲဟုတ်တယ်29ကိုကိုပေါင်းလို့ရတယ်เนาะကို3လီမှာရခဲ့တဲ့29ကိုဒီချဲတို့တီကိန်းလေးကိုလိုက်ပေါင်းမယ်ဆိုရင်ရပါပြီ29ကိုကိုပေါင်းတော့ဘယ်လောက်ရလဲဟုတ်တယ်ကိုလေးလီ36ဒီတစ်ခါဒီချဲတို့ကို9လီကိုတည်ခြင်းတယ်ဘယ်လိုဆက်လုပ်မလဲကိုလေးလီမှာရခဲ့တဲ့အဖြစ်36ကိုကိုပေါင်းတော့ကို9လီ45ပါရမလားတသားမမီတို့နောက်ကလလေးရှိပါသေးတယ်ဒီတစ်ခေါက်ကတော့တီကိန်းလေးကတော့8ပါအဲကလလေးတွေကတော့8နှစ်လေးရဲ့8ငါးလေးရဲ့ကိုပြီးထားတယ်8နှစ်လေးဒီမှာတော့ဒီချင်းเนาะ8နှစ်လေး8တော့မဟုတ်ဘူးเนาะ8နှစ်လေး16เนาะ
ရဲတသားမျိုးတို့ဒါလေးကိုအမှန်ပြင်ပေးပါအောင်824က16ပါ824 16ဆိုရင်83လေးကိုတည်ကျင်တချို့ဘာလုပ်ရမလဲဟုတ်တယ်16ကလေးကို10ပေါင်းပေးရမယ်ဘယ်လောက်ရမလဲဖြည်းဖြည်းလေးပေါင်းကြည့်ပါရှစ်သုံးလေး24ဟုတ်တယ်ကဲရှစ်လေးလေးကိုတည်ကျင်တော့ဘာဆက်လုပ်မလဲရှစ်လေးလေးဆိုတော့ရှစ်သုံးလေးကိုနောက်ထပ်ရှစ်လေးပေါင်းမယ်ရှစ်သုံးလေးမှာက24ဆိုတော့24ကို10ပေါင်းတော့32 Okay ရှင်းငါးလေးကတော့ပေးထားပါတယ်ရှင်းငါးလေး40ရှစ်ချောက်လေးကိုတည်ကျင်တော့ဒီချေတို့ဘာလို့ပေးရမလဲရှင်းငါးလေးကို10ပေါင်းမယ်ဆိုတော့ရှင်းငါးလေးက40ဆိုတော့10ပေါင်းလိုက်တော့48ပါရှားမလားတောင်းမီးတို့ရေโอเคဒါဆိုရင်ဆက်ကြည့်ရအောင်ဒီတစ်ခါကဒီချေတို့ကကိန့်ကပ်ပြားကစားနည်းကိုကစားကြမယ်ကိန့်ကပ်ပြားကစားနည်းလေးကိုဒီချေကအရင်ဆုံးစီးမြင်းစီးကန်းလေးတွေကိုရှင်းပြပေးမယ်เนาะကပ်ပြားလေးတွေဒီချေပေးထားမယ်ဇပွဲပေါ်မှာမှောက်ပြီးတော့ပေးထားမယ်အဲ့ဒီကပ်ပြားထဲမှာနံပါတ်တွေက3 2 5 10လို့ခေါ်တဲ့ကပ်ပြားလေးတွေဇပွဲပေါ်မှာမှောက်ထားမယ်ခလေးလေးနှစ်ယောက်ကစော့ရမယ်တဲ့အဲ့ဖတ်ဖတ်စာအုပ်ထဲမှာပေါ့နော်ခလေးတယောက်စီကနေပြီးတော့အဲ့ကိန့်ကပ်ပြားတစ်ခုကိုယူထားမယ်ယူပြီးရင်သူ့မှာပါတဲ့ကပ်ပြားလေးကိုသူမှတ်ထားမယ်။ပြီးရင်အဲ့ကပ်ပြားလေးကိုပြန်ပြီးတော့ဇပွဲပေါ်မှာပြန်ချပြီးတော့ပြန်ရောမှွေလိုက်။ပြီးရင်ပြန်ယူမယ်။ပြန်မှွေလိုက်ပြန်ယူလိုက်ကဘယ်နှချိန်လောက်ရမလဲဆိုတော့10ချိန်ကပ်ပြားလေးတွေကိုနှိုက်ရပါမယ်။ကဲလာပြီးတချို့ဇရာလေးနဲ့ကြည့်ရအောင်။ကပ်ပြားပေါ်ကကိန်းတွေကဘာတွေလဲဆိုတော့ကပ်ပြားပေါ်မှာ10ကပ်ပြားပါမယ်။9 2 3ရလို့ပါတဲ့ကိန်းကပ်ပြားလေးတွေရှိမယ်။ပြီးရင်အဲ့လားလေးတို့တချို့တို့က10ချိန်နှိုက်ရမယ်နော်ဒါဆိုရင်ထွန်းထွန်းဆိုတဲ့ကောင်းလေးကသူနှိုက်လိုက်တဲ့အရေအတွက်လေးတွေကိုကြည့်ရအောင်ထွန်းထွန်းကဒီချို့အဲ့ကိန့်ကပ်ပြားပေါ်မှာပါတာတွေက10 5 2 3ညလို့ခေါ်တယ်နံပါတ်တွေပါတယ်ကိန့်တွေပါတယ်အဲ့ဒါကို10ချိန်နှိုက်လိုက်တာဘယ်ကိန့်ကိုသူဘယ်နှချိန်ကြာလဲဆိုတာကိုကြည့်ရအောင်နော် Okay ဒါဆိုရင်ဒီချို့တို့က10ဆိုတဲ့ကပ်ပြားပေါ်ကကိန့်ကိုသူနှိုက်လိုက်10ချိန်နှိုက်လိုက်တာ2ချိန်ကြာပါတယ်9ကပ်ပြားလေးကိုကြာတော့သူ4ချိန်နှိုက်ခဲ့ပါတယ်။2ကပ်ပြားလေးကိုကြာတော့သူနှိုက်တာ2ကိုတခါမှမပေါက်ဘူးเนาะ။3ညကပ်ပြားလေးကိုတော့သူ2ချိန်နှိုက်မိပါတယ်တဲ့။ကဲဒါဆိုရင်ဒီချဲတို့ကရမှတ်ကိုကြည့်ရအောင်เนาะ။အဲ့တော့ရမှတ်ကိုသိချင်ရင်ကပ်ပြားပေါ်ကကိန်းကိုသူနှိုက်ခဲ့တဲ့အချိန်အရေအတွက်နဲ့သူကြာခဲ့တဲ့အချိန်အရေအတွက်နဲ့မြှောက်လိုက်ရင်ဒီချဲတို့ရမှတ်ကိုတွက်လို့ရပြီ။10နဲ့2နဲ့မြှောက်မယ်ဘယ်လောက်ရမလဲ။10 2 20ဟုတ်ပြီပြီးရင်ဒီချေတို့ကခဏတိုင်းပဲနှောက်ကြည့်ရအောင်9ဆိုတဲ့ကပ်ပြားလေးကိုသူ4ချိန်ရခဲ့တာမို့လို့9လေးလီအဖြေလေးကိုဆက်ကြည့်မယ်နော်9လေးလီ20 2ဆိုတဲ့ကပ်ပြားလေးကိုသူတစ်ချိန်မှမနှိုက်ခဲ့အောင်ဆိုတော့2ကိုသူတစ်ခါမှမနှိုက်မိတာနော်တစ်ခါမှမနှောက်မိတော့3ည2 3ညလီမနှိုက်မိဘူးဆိုမှတော့3ညပေါ့နော်ကဲပြီးတော့3ညဆိုတဲ့ကပ်ပြားလေးကိုသူ2ချိန်နှိုက်မိပါတယ်တဲ့3ည2လီ3ညဟုတ်ပြီဒါဆိုရင်ဒီချေတို့ရမှတ်လေးတွေကိုသိပါပြီရမှတ်လေးတွေက20 20 3ည3ညတဲ့ဒီချေတို့ကစုစုပေါင်းကိုသိကျင်တော့အဲ့ဒီရမှတ်ကလေးတွေအကုန်လုံးပေါင်းပေးလိုက်ပါ40ရပါတယ်နော်ကဲဒီတစ်ခေါက်ကစုစုဆိုတဲ့ကောင်မလေးရဲ့ကိန့်ကပ်ပြားလေးတွေကြည့်ရအောင်ကိန့်ကပ်ပြားလေးတွေမှာ10 5 2 3ညလို့ခေါ်တဲ့ကိန့်ကပ်ပြားလေးတွေပါမယ်အချိန်ရအတွက်တွေက10ကပ်ပြားကို3ချိန်ကြာခဲ့တယ်5ကပ်ပြားလေးကတစ်ခါမှမကြာခဲ့ဘူးနော်နှစ်ကပ်ပြားလေးကို၄ချိန်ကြာခဲ့ပါတယ်တဲ့၃ညကပ်ပြားလေးကိုကြာတော့သူ၃ချိန်ကြာခဲ့ပါတယ်တဲ့ခဏတော့ကလိုပဲတချဲတို့ကအချိန်နဲ့ကိန့်ကပ်ပြားလေးတွေကိုမလုပ်ပေးရမလဲရမှတ်ကိုသိကျင်တော့မြောက်ပေးရမယ်တစ်ဆယ်ကပ်ပြားလေးက၃ချိန်ဆိုတော့ရမှတ်30ဒါဆိုရင်ကျန်တဲ့ကပ်ပြားလေးတွေလည်းသူ့ရဲ့ရမှတ်အချိန်ရေအတွက်နဲ့မြောက်ကြည့်လိုက်ရင်တချဲတို့ရမှတ်လေးတွေသိပါတယ်ငါ၃ညလေးဆိုရင်၃ည၅ဆိုတဲ့ကပ်ပြားကိုသူတစ်ခါမှမနှိုက်မိတာကိုပြောတာเนาะအဲ့တော့၃ညနှစ်ကိုသူ၄ချိန်နှိုက်နှိုက်မိတယ်ဆိုတော့နှစ်လေးလီ8 3ညဆိုတဲ့ကပ်ပြားလေးကိုလည်းသူ3ချိန်နှိုက်မိတာเนาะဒီမှာ3ညဖြစ်နေပါတယ်3ညဆိုတဲ့ကပ်ပြားလေးကိုသူက3ချိန်နှိုက်မိတာပါဒီမှာ3ဖြစ်ရပါမယ်เนาะ3အဲ့တော့3 3ညလေးကလည်း3ညပဲဆိုတော့ဆက်ကြည့်ရအောင်အဲ့တော့တချို့ရမှတ်ကလေးတွေကတချို့ဒီမှာရေးထားပါတယ်10ကို10ကပ်ပြားလေး3ချိန်ဆိုတော့30 5ကပ်ပြားလေးကတစ်ချိန်မှမနှိုက်မိတော့3ညနှစ်ကပ်ပြားလေးကို၄ချိန်နှိုက်မိတော့နှစ်နဲ့၄နဲ့မြောက်တော့နှစ်လေးလီ၈၃ညဆိုတဲ့ကပ်ပြားလေးကို၃ချိန်နှိုက်မိတာဆိုတော့၃ညစုစုပေါင်းအောင်သိကျင်တော့ရမှတ်တွေအကုန်လုံးပေါင်းလိုက်တော့38ပါခဏတော့ကထွန်းထွန်းရဲ့အဖြေကဒီချေကိုဘယ်လောက်ရခဲ့လဲ40စုစုက38ဆိုတော့ဘသူကပုံများနေလဲစုစုကထွန်းထွန်းကပုံများနေတာပေါ့နော်
ဟုတ်ပြီကဲဒီနေရာမှာဒီချက်ပြောပြချင်တာကတော့ဘယ်ကိန်းကိုမဆိုတုံညလို့နဲ့မြောက်လိုက်မယ်ဆိုရင်အဲ့ဒီမြောက်လက်ကဘာပဲပြန်ရမလဲဆိုတုံညပဲပြန်ရပါတယ်တဲ့ပြန်ပြောမယ်နော်မြည်သည့်ကိန်းကိုမဆိုတုံညနဲ့မြောက်ရင်မြောက်လက်သည်တုံညဖြစ်ပါတယ်တဲ့တုံညကိုကြိုက်တဲ့ကိန်းတင်းနယ်ပဲမြောက်မြောက်1 3 4 5 6 7 9ကြိုက်တဲ့ကိန်းနဲ့မြောက်လဲအဖြေကဘာရမလဲဆိုတော့တုံညပဲပြန်ရမယ်အဲ့လိုပဲဒီချေတို့ကတုံညကိုတခြားကိန်းနဲ့မြောက်မလားတခြားကိန်းကိုတင်းတိုးလေး96ကိုရှင်6လို့ခေါ်တဲ့ကိန်းတွေကိုပဲတုံညနဲ့သွားမြောက်မလားဘာပဲပြန်ရမလဲဆိုတော့ရာလက်ကတုံညပဲရပါတယ်တဲ့ကဲတသမီးတို့ဒါဆိုရင်ဒီချေကိုကိန်းကပြားလေးတွေကိုယ်တိုင်အိမ်မှာကြိုးစားပြီးတော့တငယ်ချင်းတွေနဲ့စော့ကြည့်မယ်နော်ဟုတ်ပါပြီကျေးဇူးများရှင်တင်ပါတယ်ရှင်